ตาตนาโดนเนตทองอายาชอบเสร็จเนี่ยก็จะได้กระทั่งตัวอย่างคนเสกโกกุเนี่ยตะกุลาสันเสร็จเนี่ยนัทองสัชคุเนี่ยมัลลานัสเสชีเนี่ยอันนี้ได้ดีตาจีบิวเรียนขยายบิวเรียนมิวยากกว่าจีตเสร็จดิชิงเงี้ยจีว่าพระฮิดามยามันมีเป็นสมเด็จญาติเจ้า ชาวโลกุญญาอุสิติธรรมนิพพระหิตะยะมะเมเปสสงปัญญาตินเจ้าติธรรมพลิชินะสังฆานิพพิมวยรูปเวรอโจธรรมปุษาอุทุมะตะเพ็งขันธ์5นี้พระหิตะยะมะเมเปสสงปัญญาตินเจ้าอุสิปรานะนายกะเสียรอุญญาเนตะบิดายกะดายกะมะมะอิอะมะตะฐานะธรรมฐานะဖြစ်ဖြင့် ဒီနေ့ညတော်သဘင်ခန္ဓာကိုယ်ရှိဖို့တော့သခင်ရှင်တော်မြတ်ဖရာဤမဟာကရုဏာကုံကိုအာယုံပြုကာတိကျူဖွဲ့ဆိုအတော်ဝန္ဒနာပနာမအာတိတဂါထာကိုရွတ်စုပူဇော်ခြင်းဖြင့်စတင်ညရအောင်ယောကပ္ပကောတိဟိပိယပမေယံ กาลังกรณโตอดิทุกขรานิเขรังกโดโลกหิตายานาโทนะโมมากรุณิกัตตะตัตตะยอนาโทวินิยะญาสวาตัตตวาอิฉันนาสีบาลุละตองดะกุมปองคาทะภิ นาถามีญาจินสินโนมัพพยาติกัปปโกติหิปิกริกะวาอเยด้วยตินชาดูภิญตนแลอัปเปมียังยิด้วยไตตาพอพยาจิงหามะสวนไหนมาโตกาลังนี้อติญชีทิ้งนี่กะวาชีจาโตกาลัปปะลุง โลกหิตายตัตตโลกอิอโจสีบวอโลงาอดิโลกเรณีองค์สาอัตถะฉินและเองาเมตตาจีมาตมีตานินตถาสนีสัญญีหุเจติธะเวงาตะอสุอลงคะยินโตมุโรโกกรณโตเวยะภิยันยิตันจูกุอาถุฏโตมุยาติภิ เขรันละเฉียนลงอัตตสงฺนยะนะลุงเสวังกุโรอิเปมัญญินทุกะโดมวะตะนังจิ่งคัมมะสวายอดโตมุเกยาชาลีภิมหากรุณีกะตัตตะวะมะยิงเวตังเกตุตะนาฉิกิมากรุณาสิ้นผิดโตมุโตตะตะนะทะตะวินิยามะสวาตัตตวะอิ ฉันนาสีปาโลลาดองดะกงบองคาทะภิญนาถามีญาทูชินโนมัพพยาอานะโมยุติปังปยมังโกลโยฤกระโรยุจุสิกโคจินติอัตถุเวเวตุสิ้นสิ้นมะตุยผิดปาสิทะที ဘဝကိုအနိုင်ယူခြင်းလူတိုင်းလူတိုင်းဟာကိုယ်စီဘဝရရှိထားကြတာဖြစ်တော့ဘယ်လိုဘဝမျိုးနဲ့ပဲကြုံတွေ့ကြုံတွေ့ဘဝကိုအနိုင်ယူနိုင်အောင်ကြိုးစားအားထုတ်ကြမှာဖြစ်တယ်ဒီအကြောင်းကိုလည်းပဲမြတ်စွာဘုရားဟောကြားတဲ့တုတ်တန်တွေထဲမှာ ယသဗျာရဲ့ဆုံးမစကားတွေထင်ရှားရှိ
Pawasudima Sune Gong Yotri Nide Yalapsit Gongi Shide Pawamu Machidalu Soji Sala Machina Dodo Gong Sumu Luding at the map your Jani Jarha Chini the Kuzan, the map your Jani Lapsit So Gong Jung Dwee Kam Velu a chin name you would jump to it, jump to it. Sit that ding yang moo yaw. A man can sing in thunder beetle, but wago a nine you nine yam up shit. Log on to that, eh? But wago a nine you red loot ten yabby me. Mia option, but wago shun be jada, mia rebo. Tajamo. Pawama, Jung Duyade, a tree jone in a bandela, Lucy. To a tree jone, so the ma. A KK museum, a gong museum, so museum, John Noir, absent. A gong yaw, Jung Duyade, an eight half yoma. One da chin, a sooner Jung Duyade come, one ne chi gwe chin so ready. Chinny mason, Boago, shun be a look court. I don't know what I'm saying. I'm going to say, I'm ตีญญ์สว่าลุเตนน่ะลุบพี่แล้วဖြတ်จ่อตั้วเจนน่ะแล้วบัวโกอนัยอยู่เจนดูรู้สรแล้วเนาะแล้วจังหวะดูได้ดูได้หาอกางเนี่ยတွေ့တယ်ပုဂ္ဂိုလ်တွေကဘัวโกอนัยยะပြီးတော့အဆိုးเนี่ยတွေ့တယ်ပုဂ္ဂိုလ်တွေကဘัวโกအရှုံးပေးတယ်လို့တမန်လူတွေကထင်ကောင်းထင်တယ်မဟုတ်ဘူးအကောင်းကြီးတွေ့တယ်လူကလည်းဘัวโกအရှုံးပေးတာပဲအဆိုးเนี่ยတွေ့တယ်ပုဂ္ဂိုလ်ကလည်းဘัวโกအရှုံးပေး စိတ်ဓာတ်တည်ငြိမ်မှုပြပြဆွေရသွားလို့ရှင်ဘဝကိုအရှုံးပေးခြင်းပဲဖြစ်တယ်။အဲ့လိုမဟုတ်ဘဲနဲ့စိတ်ဓာတ်တည်ငြိမ်စွာထားပြီးတော့လုံးတဲ့လုံးတဲ့အလုပ်တွေအဟံတာမန္တမြကျော်လွှားပြီးလုတ်ကင်ဆောင်ရသွားခြင်းကသာလဲဘဝကိုအနိုင်ယူခြင်းဖြစ်တယ်လို့ ยัสสะพยาฮ้อละกูอลีเนี่ยท้าพี่รอสิ้นซาจาบาเพ็ดทีเดียวก็หลุดได้หลุดได้เนี่ยตัสไสเนี่ยยัสสะพยาก็เตยานะปริตตอเมียอธุอาภิญยะหันตังฆาฤเตยานะปริตตฤจามาอลีเนี่ยท้าพี่รออัจฉะ 4 ตัมปัตติเนี่ยวิปัตติตัมปัตติဆိုတာပြည့်စုံခြင်းအောင်မြင်ခြင်းကောင်းကျိုးချမ်းသာရရှိခြင်းတัมปัตติဝိပัตติဆိုတာချုံငယ်ခြင်းမပြည့်စုံခြင်းဆင်းရဲဒုက္ခနဲ့ရင်ဆိုင်ရခြင်းဒါဝိပัตติပြည့်စုံခြင်းနဲ့မပြည့်စုံခြင်းဘဝရဲ့မတူညီတဲ့အခြေအနေနဲ့ ပြည့်စုံခြင်းနဲ့မပြည့်စုံခြင်းဆိုတာကိုကိုယ်နဲ့ကိုယ့်ရဲ့ပတ်ဝန်းကျင်နှစ်ခုနဲ့ခွဲကြည့်လိုက်မိမိရဲ့ပြည့်စုံမှုနဲ့မိမိရဲ့ချုံငယ်မှုသူတစ်ပါးရဲ့ပြည့်စုံမှုနဲ့သူတစ်ပါးရဲ့ချုံငယ်မှုလူဆိုတာတယောက်တည်းနေတာမဟုတ်ဘူးကိုယ်နဲ့ကိုယ့်ရဲ့ပတ်ဝန်းကျင်ဆိုတာရှိမိမိကိုယ်တိုင်ကိုအတ္တ မိမိရဲ့ပတ်ဝန်းကျင်ကတခြားပုဂ္ဂိုလ်တွေပဲဖြစ်စေပြည့်စုံခြင်းနဲ့မပြည့်စုံခြင်းဒီနှစ်မျိုးဟာကြုံတယ်ပြည့်တာပြည့်စုံခြင်းနဲ့ချွတ်တဲ့ခြင်းဆိုတာကြုံတယ်အဲ့ဒီကြုံမှုဆုံမှုတွေကိုလေးနဲ့ထားပြီးတော့စဉ်းစားတတ်ရမယ်လူတိုင်းလူတိုင်းဘဝရလာလို့ရှင်
กูบอกว่าจะคือผัดตั้งนี่แหละค่ะมาปาริเปียสมุนเนี่ยด้วยไหนแต่เลยกาลตัมปติคิดกองกาลาของเนี่ยด้วยไหนด่าด้วยละกองเนี่ยด้วยแหละค่ะมากาลตัมปติคิดกองเชิงกองกาลาของสระบาปโยราดงสระเอเอชันจันเนี่ยบอกว่ากูผัดตั้งไหน ลุลุเรลุกุลุบีรปุเวนตองกะมะยอกเพเนเปียวชวนชัมเยซัวกุมะกวยไดแมเปอะลุลุงไหนดะญิงจันตายะเรคิกะละโอกะละตัมมะติลุขอไหนดะนี้อาภิญพะยาตะนาท้วงกาณีเรเฉิงไบโอกะละตัมมะติลุขอไปจองลุงสุพะยาตะนาท้วงกาณีเรเฉิงมาอขွင့်เยรีหะอะมะตะมะก้าว พระอขွင့်เยรีတုံးဆိုကုသိုလ်ကောင်းမှုလုပ်ဖို့ခွင့်เยรีအများကြီးဖခင်နဲ့ပတ်သက်ပြီးတော့ကုသိုလ်ကောင်းမှုတွေလုပ်နိုင်တယ်တဏှာကောင်းမှုလုပ်နိုင်တယ်သီလစောင့်တည်နိုင်တယ်ကမ္မထာပေါင်းနာပွားများနိုင်တယ်ဆိုတဲ့တမှုမဖြတ်တဲ့မဖြတ်နိုင်တဲ့အလုပ်တွေကိုလုပ်နိုင်တာဖြစ်သွားကြဒါဟာတကယ်ကာလတ္တပတိစီးပွားရှာလို့အစဉ်ပြေးနေတဲ့ကာလတ္တပတိ တိုင်းပြည်ငြိမ်းချမ်းတာယာနေလို့ရရှိနေတဲ့ကာလတ္တပတိအဲ့တော့လူနဲ့လူပတ်ဝန်းကျင်မှာအခုလူအေးချမ်းတာယာပြီးကုလိုချင်တဲ့လူလေးကိုတမိုးရှိရှိလုံနိုင်တဲ့အနေအထားမျိုးတမတ္တိလို့ခေါ်တယ်ကာလတ္တပတိအဲ့ဒါလို့မဟုတ်ဘူးခကြီးကမကောင်းဘူးဟိုเจ้าရဒီเจ้าရ ปีว่าลั่วยะป้องยะพ่อยิรุงเงินเซบัวก็สรุษดุติยะกบาสิจีผิดน่ะแหละเฉยไอ้มันเนี่ยอะไรรู้ไม่ใช่ต้อได้มาป้องไอ้จ้าดีแท้อะตะญะไตตีเนาะญะคุยหอยจ่องเนี่ยโกยิงกูไม่อยากคุยหอยรู้ရှင်จ่องเนี่ยแหละคิด တိတိသူဆိုတဲ့အကောင်းလေးအော်ရင်လဲကြောက်နေရတဲ့ခက်ပဲ။ရောပြင်ကတိတိသူအော်တယ်ဆိုလို့ရှင်ဟာလူဆိုးများလာသလား။ဆိုပြီးကြောက်နေနေချာခွေဟောင်းရင်လဲကြောက်နေရ။အဲ့ကောင်းခြင်းမအေးရစားကောင်းခြင်းဆိုတာအဲ့ဒီလိုခေခါမျိုးဆိုလို့ရှင်ကာလဝိပတိလို့ခေါ်တယ်။ဖယားမပွင့်ဘူးဆိုလို့ရှင်လည်းပဲလူတွေဟာအကောင်းနဲ့ဆိုအကြောင်းအကျိုးတိနားလဲခွင့်မရှိကြ။ มาเย็นเนี่ยไม่สาเตียรี่ล้วนโมนี่แหละคํามาเลยไอ้ขิไอ้เฉยแม้หาเลยกาลวิปัตติหลุขอล่ะเฉยคําบ่กล้าหูลัญญองผ่องมาปุไม่ได้นายกูนอกตะคือก็กติตัมปติกติตัมปติสระลุบวะเนี่ยณบวะ အထူးသဖြင့်လူဘွားဟာဂတိတမ္ပတိလို့ခေါ်တယ်။လူဖြစ်လာပြီဆိုတဲ့ပုဂ္ဂိုလ်တွေဟာလူတွေမှာအသိဉာဏ်ရှိတာဖြစ်သောကြောင့်ဒါနာကောင်းမှုလုပ်ဖြစ်တယ်၊သီလစောင့်တည်ဖြစ်တယ်၊ဖယားမပွင့်တောင်းပါပဲ၊ဒါနာသီလဆိုတာလုပ်ဖြစ်တယ်။ဖယားပွင့်ပြီဆိုလို့ရှိရင်တော့တမထဝိပဿနာအကျင့်တွေကိုကျင့်လို့ အစင်းမြင့်တဲ့ဘဝတွေရောက်နောက်ဆုံးနိဗ္ဗာန်ချမ်းသာတည်းအောင်ရောက်။ကောင်းမြတ်တဲ့ဘဝတစ်ခုရတာဂတိတမ္ပတိလို့ခေါ်တယ်။အဲဒါလို့မဟုတ်ဘူး။လောကမှာဖျားပွင့်နေလို့တရားဟောနေတော့လေကိုကအပင်ငရဲရောက်နေမယ်ဆင်းရဲဒုက္ခခံနေရတယ်။တရိစ္ဆာန်ဖြစ်နေမယ်အသိဉာဏ်ကင်းမဲ့နေတယ်ပြိတ္တာဖြစ်နေတယ်ဆင်းရဲဒုက္ခတွေနဲ့ကြုံတွေ့ရ အဘယ်ဘုံရောက်နေလို့ရှိရင်ကိုယ့်ရဲ့ဘဝဟာအချိန်မပေးတဲ့ဘဝမျိုးနောက်ဆုံးမှာဗြဟ္မာဖြစ်တောင်ဘုရားပွင့်တဲ့အချိန်တရားမနာနိုင်တဲ့ဗြဟ္မာမျိုးရုပ်တာရှိတဲ့ဗြဟ္မာအသိစိတ်အသိဉာဏ်မရှိဘူးဘုရားတရားဟောလို့လည်းနောက်ခွင့်မရလိုက်ဘူးဒါလည်းဂတိဝိပတိ
Nanti aji betul tu silu, nama barai cemasu lusen. Dia nak kau mian, lusau muri mian pih, susu ni nak muri mian pih. Adi niang si ben si do lewe, bawa aga babi sumi tu cang, lusau tu orang niu cang, ketiwi beti lu korai. Nada kuwaro ubri tambati, bawa yau lare kama. ลูกตั้งไว้เนี่ยมาโยเซนเองก็ช่วยยินเชื่อมาชีวิตเนี่ยลาลาบาบาบอกว่ามาเจนยามมามาเช่นนี้ก็ส่วนอุบลีตั้งบัดดีนู่นขอเลยเอรีอุบลีตั้งบัดดีนู่นส่วนโยเซนชอมอลลาบาเจฮะบอกว่ามาเซนเบียบุด้วยยาสว่าขึ้นเยรียาโยโซจิตามิส่วนบอกว่ามาเซนเบียบุขึ้น เซมิบุคเดแล้วเจ้าโยเซนลาบาเจฮาเลตันบัดดิตมิโอเบโยเซนโยยิมเปียซิมูฮัตเวบัดดิมิโอเพเดนอกจากคืออะไรเชิงข้างนั่นเลยมาบัดเดฟูผมว่านั่นเลยมาบัดเดฟูกูเย่โยเซนเองานั่นเลยมาบัดเดฟูฟานเลบัดเดตเลย จูซาอัตโมหุสุเรลงนั่นเองเป็นปัตติเลยแล้วก็ลูเรียชิกกะลาบลาบเป็นกองกองเพราะว่ามาบลาบเป็นพิสุพิสุโยเซมบลาบเป็นลาลามาจูซาหูพิเนปามาลมิตรเราเชื่อมุสุบุกุฮะจีบอดูเดฟุมาพิเน ไปโยกะวิปัตติลงละเป็นสิ่งช่วยในเช่นนั้นรู้สึกเลยเราเห็นจันทร์อะไรพิสุพิสุเราไม่รู้กุมเราไม่จูซาไปในนี้ดีด้วยจังสิวายเลยไม่ดูเดฟูปัญญาเยเลยไม่ดูเดฟูเพราะว่ามาอดีตยังเลยไม่ดูเดฟูเช่นนี้เรียกอารมณ์ในจักรอะไรสักดาหา ไปโยกะวิปัตติลูกไปโยกะตัมปัตติสุราชินาวิเศษไปรู้เช่นนี้สู้สู้จูซาร์เรบอกว่าจิ๋วชอบมาเบี้ยวยินยันจะอ่อนจูซาร์เรแค่เกเรเปล่าจงจงสิว่าอุซาตุเตอ่อนจูซาร์เรลูนิมุเซมีอ่อนจูซาร์เรบอกว่าแค่เกเรอยู่ เขาเนี่ยมาเทไว้เนี่ยเราเต้นเราถ่ายเด็กเราเนี่ยมันนานยาว่าจูซาเราเนี่ยวิสัยดับไปโยกะตัมปติลูกคนเราไปโยกะตัมปติสุรากุเลเทมาสิกาลาตัมปติรู้กฤตตัมปติรู้ปุริตัมปติรู้สวาตคาเดียงกุเลเทศีรามหูไปโยกะสุราจาร ก็เย็นลงละวิริยะสุรุเลยเราลงละวิริยะสีลาวิสุรุเชนอ่ะที่บอกว่าทุ่งชมพยอมหมดตัวเลยอันนี้ทำเดียวยาวเลยไปโยกะตัมปติฮะปูบีโรเยจีเรนเราเห็นลูกะพิสุนิบาติเราเดินเราได้ดาวมลูกเพนเนี่ยเปลี่ยนยีบีโรเนเรวิริยะเนเรสุรุเป็นปกุริยะจีบอดูเดมุมิชานัยมูเรจีบอดูเดม แต่ยังโม่ดูได้ดูได้ฮะจูซาอัตโตอามาดูสุลุเรมแต่องค์กาตาครอจูมาวิปัตติเดียลีบาสุบิโรดูได้ฮะสุดท้องบิโรเทพยอนสุดท้องอยู่ในรอยยามามโมกุจูซาอามาเป็นเช่นเดียวกันจูซาอัตโตบิโรเพราะว่าอันนั้นอยู่กับเช่นเดียวกันอารมณ์ฮะจูซาลุเช่นละเอ ตัมปัตติเนวิปัตติสุราฮะตะคุกเก้าไม่เมตตะคุกเก้าเนี่ยมาเก้าเนี่ยเอริเก้ามุมาเก้ามุสุเรตัมปัตติเนวิปัตติพิสุมุเนมาพิสุมุทีนักคุอาคาอะไรเหรอจ๊ะลูได้ลูได้ฮะเส้นยันต้องได้ชี้แต่เนี่ยงามะงายะปะวันเจนดีกันนี่แค่ฮะ
kikong hogala. Ngayatare boa, boa gong hogala. Ngayatare ubri yoyiha. Then on tende. Luya wen, luzen mire yoye miohola. Though hotem, mohofu. Dinaku, singing don that tiam. Singing don that ta, padre lelu, miloshi, a mandibo. Pizzo ne lu. Wajavo lem hofu. Mabizo lu, say that javo lem hofu. A chain name mango tibo. Singing don that tiam. Singing don that tibio. လုတ်တင်လုတ်ထိုက်တာကိုလုတ်ခြင်းပဲဖြစ်တယ်။ဟောဒါကိုမြတ်စွာဘုရားဟောတာ။ဒါဒုကာလေနာကာလံအတ္တဝိပတ္တိပစ္စဝိခိတာ။အတ္တတံပတ္တိပစ္စဝိခိတာ။အေးတင့်တော်တဲ့အချိန်ခါကြုံကြိုက်လာတဲ့အချိန်တိုင်းအချိန်တိုင်းကိုယ်ရဲ့ပြည့်စုံမှုမပြည့်စုံမှု ສິ່ງຍັງຕົ້ນດັດຈີດາຫາກ້ານແດ່ວ່າຈັ່ງກ້ານເນາະອພີທົ່ວຜູ້ດ້ວຍອພີທົ່ວຜູ້ຊີບວາຊາແດ່ປົກກະຕິຫາອຍ້ອງເວລົ້ດແດ່ປົກກະຕິຫານິດສິນແດ່ອະຍະວິນວີຖွက်ງວີສາສິ່ງຍັງຕົ້ນດັດຈີມາຕິດາຜິດສິ່ງຍັງຕົ້ນດັດບໍ່ຈີແບ່ນະຍັດແດ່ຊົ່ງແດ່ໂຕປ્યો နေလို့အမှန်မသိနိုင်ဘူးဒါကြောင့်စီးပွားလုပ်ပြီဆိုလို့ရှိရင်ဝင်ငွေထွက်ငွေတိကျမှန်ကန်တာကိုစည်ရင်အင်းနဲ့ထားပြီးတော့စင်ရင်သုံးသတ်ကြတာဒါစီးပွားရေးနဲ့ပတ်သက်တာကြောင့်ဒါမို့လို့နော်အော်ဒစ်တို့ဘာလို့စီးပွားစစ်တယ်ဆိုတာတွေကအမှန်သိဖို့အတွက်ဆရာအဲ့ဒါလို့သိချာချာအမှန်စနစ်တကျလုပ်တတ်တဲ့ပုဂ္ဂိုလ်တွေကကြီးပွားတတ်တယ်အမှန်သိလို့ကြီးပွားတတ်တယ် အမှန်တည်တဲ့အခါကျအဖြေရတယ်။အော်ဝင်ငွေနဲ့ထွက်ငွေဝင်ငွေကယောနေပြီထွက်ငွေတွေများနေတယ်ဆိုရင်ချိုးချန်ချွတ်တာ။ဝင်ငွေတွေကများပြီထွက်ငွေကယောနေနေတယ်ဆိုလို့ရှိရင်လည်း၃သိန်း၃လိုက်တာတွေကိုမချွတ်တာနဲ့၃ရမှာဖြစ်တယ်။ချမ်းသာအောင်နေရမှာဆို။ဒီအဖြေကိုရဖို့အတွက်ပဲ။ပစ္စည်းဥစ္စာရှာတယ်ဆိုတာချမ်းသာတာနေဖို့ထိုင်ဖို့ ချမ်းသာအောင်နေဖို့လိုအပ်တဲ့ဟာ၃ခုဆိုရင်ရွယ်ချက်နဲ့ရှာကြတာဖြစ်တယ်။အဲ့တော့အချင်းနှိမ်မှန်ကိုသိအောင်တိုင်းပြည်တစ်ပြည်မှာလည်းအချင်းနှိမ်မှန်ကိုသိအောင်ဘတ်ဂျက်ဆိုတာအများအားဖြင့်ဒီစည်ရင်အင်းနဲ့ဂိုင်ပြီးတော့စည်ရင်စစ်တို့ဘာလို့နဲ့လောက်ရတာဒါတကယ်လုံးတဲ့လုံးထိုက်တဲ့အလုပ်တွေပဲမလုံးရင်ဘာမှမသိဘူး။အမှန်ကန်မသိနိုင်။ အမှန်ကန်တိမှဒီအဖြေတစ်ခုဟာမှန်ကန်တဲ့အဖြေတစ်ခုရ။မှန်ကန်တဲ့အဖြေတစ်ခုရမှကိုယ့်ရဲ့လုပ်ငန်းဟာအောင်မြင်တာပဲဖြစ်တယ်။အောင်မြင်တာပဲဖြစ်တယ်။အယောင်းဝယ်လုပ်တယ်ဆိုတဲ့ပုဂ္ဂိုလ်တွေဟာရမယခါဘာတွေချိုးရင်းနေတတ်လဲ။ကိုယ်ပိုင်စီးပွားရေးလုပ်တဲ့ပုဂ္ဂိုလ်တွေဟာဘာတွေချိုးရင်းတတ်တုံးဆိုရင်ကိုယ့်ရဲ့လုပ်အားကိုထက်မတွက်ဖဲနဲ့ အများရတယ်လို့ထင်းနေလို့ရှိရင်အဲ့ဒါမှားတယ်ဆိုရင်ပဲ။နော်။မန်နေဂျာမငါဘူး၊ဆိုင်ဝန်တန်းမငါဘူး၊ကိုယ်ကိုယ်တိုင်လှုပ်လို့ဟုတ်လား။တနေ့ကိုသင်္ကားဆယ်မြတ်ပါတယ်အတွက်နေမှားပြီအဲ့ဒါ။ဈေးမှားပြီအဲ့ဒါ။ကိုယ့်ရဲ့လှုပ်အားကိုအများနဲ့ထက်ပေါင်းရမှာဖြစ်တယ်။လူတွေရဲ့လှုပ်အားကိုအကုန်ထက်ပေါင်းအောင်။ပေါင်းတော့မှအမှန်ထွက်တယ်။ နမောဇေမမထွက်နဲ့မမထွက်စီပွားရေးလုပ်တဲ့အခါမှာကိုယ့်ရဲ့လှုပ်အားကိုအမြဲတမ်းထည့်ရတယ်ထွက်လာတဲ့ဝင်နဲ့ဝင်ဒီကိုယ့်ရဲ့ကုန်ကြမ်းစိတ်ကိုအတိအကျတွဲရတယ်ရောင်းလို့ရတဲ့အတ္တရင်အမြတ်ကိုအတိအကျတွဲရတယ်အဲ့ဒီထဲကနေပြီးတော့ခုနကဒီပစ္စည်းတစ်ခုရောင်းမှုအတွက် အချိန်ခါနောက်ဆုံးမှာဘာထည့်အောင်တော့ဆိုရင်ဒီအတိုးတက်တာမတက်တာအစားပြီးတော့တွေ့ရ
อโตตัตเนวีตะชั่วอะเมียยะเดโลเทนงวยชี้บิอะลุลุเดะคามาอะตุวะตัตเนจัดเอริอโตตัตเนราเรโหแทมตวยเบเนอามีบะลอยยินไนตาบะลอยเมียเดโลซินตั่วโลชินมาบะเอริลุบะเพียอองซีบวายีจั้นจินเนปะกุเทียตีตีชาชาวินงวยเทถั่วงวยเซงโหมัตตันตินจาเดปีเดคามาออเดเนสิจาเอริจารามาซีบวายีผี ချင်းနေမှန်ကိုဖော်ပြနိုင်တယ်။ဒါပေမဲ့တပြိုင်ရဲ့တပြိုင်ရဲ့စီဝတ်တုတ္တမှုဆိုယမှုဟာအချိန်မှန်ဖော်ပြတယ်။ထို့တူပဲလူတိုင်းလူတိုင်းမှာနေစဉ်ဘဝမှာကိုယ်လုပ်တဲ့အလုပ်ရဲ့အကျိုးအမြတ်ကိုလည်းတွေ့ရမှာဖြစ်တယ်။မြတ်စွာဘုရားကယဟန်နေ့ကိုသင်ပေးတယ်။ကထံဘူတ္တမေရတ္တိတိဝဝီတိဟောတန်တိတိ တနေ့တာကိုငါဘယ်လိုကုန်ခဲ့သလဲငါကုန်တာဟာအရှုံးနဲ့လားအမျက်နဲ့လားဘဝကိုဖြတ်ကျော်နေတာအရှုံးနဲ့ဖြတ်ကျော်သလားအဲ့တော့ဘယ်ဟာကိုအရှုံးဘယ်ဟာကိုအမျက်လို့ခေါ်မလဲလို့ဆိုတဲ့အခါမှာလူဘဝရလာတာဟာကုသိုလ်ကြောင့်ရလာတာကုသိုလ်ကောင်းမှုနဲ့အချိန်မကုန်ဘဲနဲ့အကုသိုလ်နဲ့အချိန်ကုန်နေဆိုရင် ကုသိုလ်ကြောင့်ရတဲ့ဘဝကိုအလကားသုံးပြုဖြစ်လိုက်တာအကုသိုလ်တွေနဲ့ဆိုရင်ဒါအရှုံးပေါ်သွားပြီလို့ဆိုလို့တနေ့ရင်ရှုံးတာမဟုတ်ဘူးတသက်တာအလုံးလောက်ကြပြီဆိုရင်အကုသိုလ်တွေနဲ့ရင်ဆိုရင်ရှုံးနေပြီအရင်ကရှိတာကိုဆိုပါစို့အတိတ်ဘဝကဒါနကောင်းမှုလုံးလို့ဒီဘဝမှာချမ်းသာကြွယ်ဝတယ်ဒီဘဝကြတော့မိမိလျော့လျော့ဒါနကောင်းမှုတွေမလုပ်ဘူး ศีลาเนี่ยปิสิโกต้องโลผ่องโลเปาะโลปาโลณีเลยဆိုလို့ရှင်အဲ့ဒီပုံကိုမျိုးကိုဝိတာခါကြောင်းအမှန်ကြီးကခေါ်တယ်အဟောင်းစာနေတာဟာလို့ခေါ်တယ်အဟောင်းစာနေတာအသိမလုပ်ဘူးအဟောင်းစာတယ်လို့ခေါ်တယ်အဲ့ဒီအဟောင်းစာနေတဲ့ပုံကမကြခင်အဟောင်းကကုန်သွားမှာကုန်သွားလို့ရှင်အသိနဲ့အစာမထိုးနိုင်သေးတဲ့အတွက်ကြောင့်ဆဲတို့ခါနဲ့ကြောင်းရတယ်ပေါ့ ဒါကြောင့်မို့ကိုဘွားကိုအကုသိုလ်တွေကများနေသလားသို့မဟုတ်ကုသိုလ်တွေကများနေသလားတနေ့တာအချိန်စရာနဲ့ကြည့်ပြီးတော့အကုသိုလ်တွေကများပြီဆိုရင်ဒီဘွားရှုံးမိတာမှတ်ပြီကုသိုလ်တွေကများပြီဆိုမှအမြတ်ထွက်လိမ့်မယ်အေးကုသိုလ်တစ်ပိုင်းအကုသိုလ်တစ်ပိုင်းဆိုရင်တော့ဒီပြောရမယ်ဆိုရင်ကုသိုလ်ကြောင့်ရတဲ့ဘွားမှာအကုသိုလ်ပါနေတယ်ဆိုလို့ရှင်နဲ့ အမြတ်မရှိဘဲနဲ့လုံလုံနေရတယ်လို့အထိပ္ပယ်ရောက်ပြန်တယ်။ဒါကြောင့်မို့ကုသိုလ်များများရမှာဘဝဟာအမြတ်ထွက်နိုင်တယ်ပေါ့။မြတ်စွာဘုရားကဒါကိုတွက်ခိုင်းတယ်။အဲ့တော့ကုသိုလ်ဆိုတာဘာတွေတုံးဆို။ကုသိုလ်ဆိုတာကိုကြည့်မယ်ဆို။အသိပညာကိုချင်းတရား။ကိုချင်းတရားနဲ့ အသိပညာထားပါဘူးအသိပညာရပြီဆိုလို့ရှိရင်ကုသိုလ်တွေမှာတော့ပညာဆိုတာအမြတ်ဆုံးပဲပညုတ္တရာတပိဋ္ဌမရရှိထားတဲ့သဘာဝတရားတွေထဲမှာအသိပညာတန်ဖိုးရှိဆုံးလို့ဆိုတယ်ကိုကျင့်သီလနဲ့ပြည့်စုံတဲ့ဒါနကောင်းမှုလုပ်တယ်သီလစောင့်တည်တယ်ဟောဘာဝနာတရားပွားများအထုတ်တယ်ပညာတွေစိဘူးအထုတ်တယ်လောကီလောကုတ္တရာ ဘဝမှာတန်ဖိုးရှိနေနိုင်မှုပညာတွေစိဘူးအထုတ်တယ်အသိဉာဏ်တွေဘက်ကတိုးတက်နေတယ်ဆိုလို့ရှင်ဘဝမှာအရှုံးမရှိသေးဘူးလို့ပြောပြောနေစဉ်စီးပွားရေးကိုဝင်ငွေထွက်ငွေနဲ့တွက်ချက်ပြီးတော့စီးပွားရှာရသလိုပဲဘဝကိုစီးပွားရှာတဲ့အခါမှာလည်းပဲ ကုသိုလ်အကုသိုလ်နဲ့ချိန်ဆက်ပြီးတော့ဘဝကိုစီးပွားရှာမှာဖြစ်တယ်အကုသိုလ်ဘက်ကအလေးသာသွားရင်ဒါဘဝရှုံးပြီကုသိုလ်ဘက်ကအလေးသာနေမှဘဝမြတ်တယ်အမြတ်ထွက်တယ်မြတ်နိုင်တဲ့မြတ်အောင်ကြိုးစားခြင်းကုသိုလ်ဘက်ကအမြတ်ထွက်ဖို့ကြိုးစားအထောက်အမှာဖြစ်တယ်ဒါကိုရည်ညွှန်းပြီးတော့မြတ်စွာဘုရားကိုယ့်ရဲ့ပြည့်စုံမှုကို မကြာခဏဆင်ញင်သုံးသက်ကြည်တာကောင်းတယ်ကိုယ့်ရဲ့ပျက်စီးနေမှုကိုလည်းပဲမကြာခဏဆင်ញင်သုံးသက်နေမှုကိုကြည်မှုကကောင်းတယ်ကိုနဲ့ပတ်ဝန်းကျင်ရဲ့
ก็ปะวนจิก็เนี่ยปะเตะได้ปกุริได้สิล่ะก็เนี่ยปะเตะนี่แหละก็เนี่ยปะวนจิงอ่ะปกุริเนี่ยภิกษุหมู่สัญญ์ตรงตาจีเองก็เนี่ยภิกษุสงฆ์หมู่นี่หมู่นี่ก็เลยสัญญ์ตรงตาจีอ่ะมั้ยจิไหนก็เนี่ยลูกที่เฉลิเฉกกูเมษวะพะสัญญ์ตรงตาจีกูสุบิแล้วเข้าแก่เข้าบีบัวมา ทีละสิ่งนี้ต้องได้จิตเลยลูกอภิเษกคู่ทั่วล้านเลยอภิเษกคู่ชามาเพื่อสิ่งนี้ต้องได้จิตลูกก็เนี่ยด้วยเนี่ยคำว่าตมติสูงเนี่ยจงเนี่ยคำว่าวิปปติโลกะมาโลกะธรรมะโลกะธรรมโลกะเยตบาวะหาก็งี้เลยไม่ด้วยสูงยี่เลยไม่ด้วย อากาศด้วยไล่สู้ด้วยไล่อากาศจงไล่สู้จงไล่สวัสดีนี่แต่เนี่ยสิจาร์เรบอกว่าเนี่ยด้วยแก่วิสุโลชีเส้นยันต้องได้จี้มาอ๋อผมว่าสู้เนี่ยจงด้วยนี่เลยคำหาเนี่ยสวัสดีก็นับแต่กันตั้งยุคมาพะฮอดาทีลูกบัวมิวรี ยาท้องติงท้องมันก็งาจงเงี้ยวิดาพี่ป่าวันเช้าจีไรลูกก็ยังป่าวันเช้ามาเลยเว้ยเช่นนี้บอกว่ามะก้อนเนี่ยปกุริด้วยงาเล่อะไรบอกว่ามีโอจงเงี้ยรำยาพี่ลูกด้วยต่อเส้นยังไรบ้างเลยก้อนอะไรเนี่ยด้วยเด็กขามาเลยเว้ยก้อนอะไรสุราเล่เทียนจีเสียมสีบ่าวงาเล่จงด้วยเก็บบุบีทารีฮะก้อนนี่เลยงาเล่จงรำยาท้าพี่ อากาศอุ่นเอรู้ด้วยเช่นอาบีมาเพื่อเลยสิแล้วก็ลู่เรียกอากาศเนี่ยด้วยลู่อากาศยากเช่นเนี่ยค่ะมาเอาถ่านลู่เด็ดมาเก้าหน้าเนี่ยจงด้วยเด็ดค่ะมาเก้าหน้ากูยังชาดีด้วยเจ้ามาเก้าหน้าเอาถ่านลู่เด็ดอากุดูลู่เด็ดอ่ะยี่จีสงะเก้าหน้าเนี่ยด้วยมาเก้าหน้าเนี่ยด้วยอากุดูมันลู่มีบัวยี่จีบ่ที่เพียงกูยาวกูยาด้วย ยาสับยาเส้นยันต์ต้องได้ชีเก้าหน้าเนี่ยด้วยบีโรเลยเว้ยเก้าหน้าเว้ยกูไล่ตัวบีมาหูดาลงมีตัวนั่นเองมาเก้าหน้าเนี่ยด้วยลูกมาเก้าหน้ากูเจ้ายอมบีโรเลยเว้ยเก้าหน้าลูกจินโซอาจีเนี่ยมาหูดาลีลงมีจันเอริจ่าเอ็นอ่ะโซเนเว้ยยันเสียมเฮ้ยเพราะว่าโซเนเว้ยด้วยตัวนั่นแต่จะมูยาสับยากะยานอรี มีมีเอ็ดวีดาวการีพ่อยืดเอาไว้บ่ยาสับยาเอ็ดยาโรสุระอารมณ์สมาราเว็บเช็ดลู่ใดลู่ใดเนี่ยตั้งใจเนี่ยยาดีเว็บเช็ดยาสับยากะเช็ดเช็ดเนี่ยตัดทิ้งไปแล้วเพราะว่ากูในยูทูปสมาเกเรลู่ใดลู่ใดฮะที่ฮะกูตัดทิ้งไปแล้ว ชีวิตเช็ดสิยาสับยาไปชีวิตเช็ดตรงสิโลกมาลู่เรียตบ่าวว่าเขาเนี่ยด้วยสิอารีเด็บบีโรมาเขาเนี่ยด้วยสิจะจ่าเลยสัตว์ลู่ตบ่าวว่าลูกพี่เอร่าฮะกาวเวสังโชว์เมย์โยกาวีรนาจิตคุเปโบเขาเนี่ยด้วยเลยว่าจ้ามันเองเนี่ยส่วนเนี่ยด้วยเลยสิจะมาจ่าเลยลูกสโลเร เอร่ามาจ้าอ๋อกูไทยไหนนะมาดูรอลูกอ๋อเพราะว่ากูในยูเรสุระอากาศเนี่ยด้วยลูกใส่อะไรเต็มไปหรอมามาหน้าดีจีลาเราอยู่มาเชียบุปโซนเนี่ยด้วยลูกใส่จัดดีจ้าไปหรอกูดูข้าวยาวลูกชิ้นน้ำยูเทียวมาเชียเสียอากูดูมือเรียช่างช่างไหนอ๋อถ้าจะบุยาสับยาที่สมะโอวาระปีเด็กกันดูเรียมาในเส้นน้ำบาร์เราสิ สิเพสิกันในเส้นเอรีในเส้นเด็ดสิกุมันในเส้นอ๋อในเส้นบีสุยมาเพื่อเลสุยสูนเนี่ยด้วยวิกาดาสิติเป็นมันเนี่ยสิจัดดีจาร์เลยสิจัดดีจาร์อะไรเป็นมันเนี่ยนั่นเนี่ยปริลาฮะยินเนี่ยมาปูเร่ด้วยไรได้มายินเนี่ยมาปูเนี่ยมาเปียวสิเนี่ยเดสวาลิเพื่อละ เอริวิกาดาปริลาฮาสุรานิยาพระเจ้าพิจารณาโน้นโน้น
อ่ะมันมาด้้วยถ่าลุผิดตาเด้ขณะลุสิญญ์ตรงตัดหมู่ไม่ใช่ลุผิดตาสิญญ์ตรงตัดอ่ะอกานเนี่ยด้้วยซูเนี่ยด้้วยสิญญ์ตรงตัดหมู่หลอสิญญ์ตรงตัดหมู่ผิดหลุมาที่สิทธิ์เป็นมั่นหมู่สราเอาแล้วจ่อล้วนနိုင်เลยสิทธิ์อาริแต่จั่วไปกูกูเทียนจีมานาจีဝင်ပြီးမကောင်းတာလုံမှုဆိုတာကိုလည်းပဲထိန်းနိုင်အရေးကြီးဆုံးကတော့ စိတ်ကိုထိန်ရမှာပဲဖြစ်တယ်ပေါ့စိတ်ကိုထိန်ရမှာဖြစ်တယ်လူတွေရဲ့တဘာဝလောဘဖြစ်လိုက်ဒေါသဖြစ်လိုက်ရှင်းရှင်းပြောမယ်ဆိုရင်ကောင်းတာတွေ့ရင်လောဘဖြစ်တယ်မကောင်းတာတွေ့ရင်ဒေါသဖြစ်တယ်နော်ကောင်းတာတွေ့ရင်စိတ်အားတွေတက်ကြွတယ်မကောင်းတာတွေ့ရင်စိတ်တက်ကြတယ်အဲ့ဒီနှစ်ခုစလုံးဟာဆိုတယ်အဆိုးဖြစ်တယ် ဒါကြောင့်အဲ့ဒီနှစ်ခုထိန်းနိုင်အောင်ထိန်ဖို့ဒါဖြင့်ထိန်နိုင်အောင်ဘယ်လိုဆင်ញင်သုံးသက်ရမလဲအချိန်နှိမ့်မှန်ကိုသိအောင်ဆင်ញင်သုံးသက်ကြည့်အောင်အချိန်နှိမ့်မှန်ဒါတွေဟာအလုံးတခဏမျှတာဖြစ်တယ်တန်တရာရှေးကြတာနဲ့တွေ့ဒါတွေဟာမျက်စိတမိတ်တခဏတာလေးမျှတာဖြစ်တယ်ဘဝမှာလူတိုင်းလူတိုင်းကြုံခဲ့ရတဲ့အဆိုးတွေပဲ အကောင်းနဲ့တွေ့တဲ့အခါမှာမမနာကြီးတော့မလို့ဖြစ်နေလေဒါတွေသွားပြီးမမနာကြီးမနေနဲ့ဒီလိုဘဝမျိုးတွေဟာရိုးနေပြီကြုံတွေ့ခဲ့ရတာတွေဟာရိုးနေပြီလို့ကိုယ့်ကိုယ်တန်တရာနဲ့ဆွဲဆန့်ပြီးတော့တန်တရာနဲ့ပဲကြည့်လိုက်လူတယောက်ဟာနာမည်ကြီးတယ်ဆိုလို့ရှိရင်စဉ်းစားကြည့်နာမည်ကြီးဟာငါဟာတနင်္ဂနွေလုံးသိတယ်နာမည်ကြီးသူလို့ထင်ကောင်းထင်နေ စက်ကြောလာတကဘာလုံးနဲ့ခြုံကြည့်လိုက်လို့ရှိရင်မြူမုံကလေးတစ်ခုလိုပဲကိုယ်သိမှာမဟုတ်ဘူးအဆက်ပြောက်ကလေးတစ်ခုတမ်းမောင်းခုနှစ်ထောင်လောက်ရှိတဲ့လူဦးရေထဲမှာကိုဟာပါလဲကိုယ်ကဘယ်သူဟာသိမှာအဆက်ပြောက်ကလေးတစ်ခုလောက်ပဲရှိတယ်နော်တတ်တော်လောကကြီးတစ်ခုလုံးနဲ့ကြည့်မယ်ဆိုလို့ရှိရင်လူဆိုတာအမုံအမွားလေးတစ်ခုလောက်ပဲရှိတယ်မုံမွားလေးတစ်ခုလောက်ရှိ အထင်ကြီးစရာလည်းမဟုတ်ဘူးစိတ်ဓာတ်ကျစရာလည်းမဟုတ်ဘူးအရေးကြီးဆုံးကတော့ဘာလဲကို့မှာအမြဲဆန်းစစ်နေရမှာငါဟာငါဘဝမှာကုသိုလ်တွေကများသလားအကုသိုလ်တွေကများသလားငါလုပ်နေတာဟာအပြစ်ကင်းတဲ့ကုသိုလ်တွေလားငါလုပ်နေတာအပြစ်ရှိတဲ့အကုသိုလ်တွေလားဒီတစ်ခုပဲစဉ်းစားပါဒီတစ်ခုစဉ်းစားလိုက်တာနဲ့တပြိုင်နက် ကုသိုလ်တွေလုပ်နေရင်ဟာငါတန်ဖိုးရှိတာလုပ်နေပြီတန်ဖိုးရှိတာတွေလုပ်နေလို့ကုသိုလ်ကသာလဲဝန်တာဆရာအကုသိုလ်ကသာလဲဝန်နေဆရာကြံတဲ့အရာတွေကတန်ပတ္တိဝိပတ္တိဆိုတာတွေကဝန်တာဆရာလဲမဟုတ်ဘူးဝန်နေဆရာလဲမဟုတ်ဘူးတန်ပတ္တိကိုလဲဝန်တာဆရာစီးပွားဥစ္စာတွေစဉ်းစားကြည့်နေလူတယောက်ဟာစီးပွားတွေအောင်မြင်လို့ဘယ်လောက်ပဲချမ်းသာချမ်းသာ သူချမ်းသာလို့ခံစားနိုင်တာဘယ်လောက်ချာနော်20ငါးတဲ့60တရားဒါပဲမဟုတ်လားဒီဘဝမှာဆိုရင်ဒီတဲ့သူမကြောနိုင်ဘူးချမ်းသာတဲ့လူလည်းဒီတဲ့မကြောနိုင်ဆင်းရဲတဲ့လူရောဒီတဲ့မကြောနိုင်အတိုင်းတာတစ်ခုအတွင်းမှသာလဲချမ်းသာဆင်းရဲဆိုတာကိုပြောနေကြတာဖြစ်ဒါနဲ့မတိုင်းနဲ့တိုင်းရမှာအသိဉာဏ်ရှိတဲ့လူဘဝရောက်လာတဲ့အခါမှာကုသိုလ်ရတာလား အကုသိုလ်ရတာလားကုသိုလ်တွေကများသလားအကုသိုလ်တွေကများသလားဒါလည်းပဲတိုင်းပါလို့ဆိုလို့ကုသိုလ်တွေကများနေရင်ဝန်တာပြီးတော့အကုသိုလ်တွေကများနေမယ်ဆိုရင်ဝန်နေရမှာပဲအကုသိုလ်တွေရောကြနေဖို့စူးစမ်းရမယ်ကုသိုလ်တွေတိုးပွားနေဖို့စူးစမ်းရမယ်အဲ့ဒီစူးစမ်းမှုကမှန်ကန်တဲ့စူးစမ်းမှုဒါဟာအဓိကကြတယ်လို့မြတ်စွာဘုရားဟောတာဟောလို့ရင်ဖြစ်တယ် ဒါကြောင့်အချက်ရှိချက်နဲ့ပတ်သက်ပြီးတော့မြတ်စွာဘုရားဘဝကိုအနံ့ယူတတ်ဖို့လူစွာတစ်ခုတော့ကြုံတာပဲဆိုပါစို့နံပါတ်1ကကိုယ်ဘဝမှာလူကျင်နာတွေရတယ်လာဘဆိုတဲ့နောက်ကလူကျင်နာတွေရတယ်ပြည့်ပြည့်စုံတဲ့ဘဝပြည့်ပြည့်စုံတဲ့ဘဝရလာငါလူကျင်နာရတယ်ဟေ့ဆိုပြီးတော့မမနာတွေမထောင်လွှားလိမ့်နေတဲ့
Mama na o thong la yin bwa o shong bwi lai ta ne twat tu de. Pelu sin na o ya de su da ta khan na a chang song lo ya da phit de. Be ya ma ma di mye bu. A chin ni kaung lo ya ni da da phit de. Di chin ni ha wan da sia mo bu. A ye chi da. Siwa osa ya da de. Nga ma ya bo ya ga ba ye chi dong. Kudo Yabuga, ye cheated. Let's send Ajila, Yara ye, tambu tila. We cheated not yare, tambu ne, kudo yare, tambu, Madame Quebia Chana. Tanya, we cheated not the Saint Pintaku, Nayura. Erelo, Naimayu Naimuzo in Luha. Shamu, Jamu Biro, Mamanari, Ted Lare, Manyete. Agudari laute tupsina. Ketuye sanje me kali jara sime bihu lulu mkau siwa ye jara ka nyi jara yangu we mkau yangu we lulu mkau meyabu shalu puilu meyabu ne nyi jara shalu puilu meyabu sobiro luria seita cha. Eri say that chavi lo. Lo biao ma ve, kong yong kong ve lo lo miao. Mui biwi lo ma ve so kong lo ni tai aguduri yao matapi lo. Ya. Ma kong ne lo deo lo me so yin aguduri lo de fi. Kong na lo lo siwa ma te fu, ye yao ma siwa te de, mui siwa lo ma ve so. Ma kong ne ve ka se tu ye, me ya ra chong biu bi. E agudu so lai la. Miyamu go jambu bido, titaku dego chibido, low lime, somcha lime. Miyamu ga, tu, anayura, tu ga, miyamu go, shombi layara, ne tutube. Miyamu so de kama, senachi, eh, chini mabidi lu miyara, choza lome, chita tome, karainte neu, hola, linga de intonushi. Akunga tadine laong ni me sadap shimpo. Kini kisi nu ne so. Plaune laong to me po. Chocha lai me, chocha lai me. Mayare akama, sita me jawe ne. Chocha and chocha chimshi, mayamu kagwera. Poyiru ngeze nama jawure, dudia kabase, tilare chema. Ingalan nanganya siwa jawa. Yamabi, Otware, Englady, Masiwa Jao. Siwa Jao, the Nangalu Chuja and Chuita, Loda, Palo. Kobi began lady, Tido, Tidi lady. Mong lady, Ale, Pomo, Shek lady, Ale, Tidi, we told. The Nangalu and Uri Tobido, I didn't like her. Kobi Surochi, Wayne, the Quepet Dong, Quet Didi, the Quep. Mong solution, Neshet, Neshet, a go well, Lumia. Cut that be later. Rabba Mavi, one of your jammer, Tominta Nashaw Sasso in Yizia Loja at Luria. Shosa kind of ya. Yizia Maloa, Maro, Da, Degayaro, anytime like Nachendo. Anytime like Nachendo, ma. Ludai, Ludai, ma. When we turn we cheap, you know. Show cha then now, show cha. A little rainy machine, no. And I say, Matla, Siva. Dadla. Uma made telephone biore. No. The new Narambo go on biore. His old day cheated, and then that day cheated. That's a nickel. Show cha like me. The new. I have over Giro, me, that's your child, Corrupt. Get home, wait, tell like, oh, man, Majido. Sure, child, when we drink, when we Aguduri mian nere di loudin loy aguduri mian so shocha lai aguduri mpsio kudu bega dolo lai
ชั่วฉะดาไปดาเมตตาตาลุอกุโตลุดิลุเนียเลยสู้ชั่วฉะเนาะนอกซ้อมมาช่องจินနိုင်အောင်လို့ช่องจินน่ะชั่วฉะดาပဲပေါ့အဲ့ဒီလို့ဘဝမှာအကောင်းနဲ့အဆိုးကိုထိ ंछ ထုတ်တူပဲယတနဲ့အယတယတဆိုတာယာဓုကုန်သိင်းစီစဉ်ဥစ္စာအဲ့ဒါယတချိန်ဝန်ခံရတယ်ကြော်ကြတယ်အယတဆိုတာအကျော်ဆုံးမဲ့တာကြော်ကြမှုမရှိဘူးထုတ်တူပြင်ဆိုလို့ရှိရင်ယတနဲ့အယတဟာယာဓုရှိတဲ့ပုဂ္ဂိုလ်ကယာဓုရှိတော့ကတော့အကုန်လုံးယတောလတ္တဘောဂါလို့ဆိုတဲ့ ยารู้สิโลวนวยกองนะยารู้โหจ้องปิ๊บพี่แล้ววนวยกองยารู้แลปยุบตัวเอามะยะโทษดูเวนำแม้จี้ตรงก็တော့วนวยกองนะนำแม้จะตัวไปอนุปัญญาเตรีบ่ปู่พี่แล้วจုံด้วยอ่ะมาเงินๆก็တော့ช่อๆล่าๆเลยสู้ยุศิเมนุยหลู่ไว้จี้แต่ 40 50แล้วล่ะจะซ้อมยิ้มมั้ยจะซ้อมยิ้มสรล่ะราจิเป๋นเลยเป๋ဖြစ်ဖြစ်အဲ့ဒီလိုဘဝရဲ့မတည်ငြိမ်မှုဆိုတာရှိတယ်ယာရုယယင်ယတယာရုမရတော့ဘူးဆိုရင်ယာရုပြုတ်သွားလို့ရှင်အာယတဒီလူသီးထင်ရှားလို့ရှင်ယတလူမသိသူမသိဘဝရောက်သွားရင်အာယတအဲ့ဒီယတဖြစ်မှုအာယတဖြစ်မှု ဒါတွေဟာအဓိကကြလာလို့ဆိုမကြဘူးအေးဒါတွေဟာတခဏပဲယာရုကိုအကြောင်းပြုပြီးတော့လည်းမဟုတ်တာမလုံးနဲ့ယာရုပြုတ်သွားတာကိုအကြောင်းပြုပြီးတော့လည်းမဟုတ်တာမလုံးနဲ့ဂုံသရင်ကြော်ချမှုကိုအကြောင်းပြုပြီးတော့လည်းမဟုတ်တာမလုံးနဲ့ဂုံသရင်ယိုယွင်းသွားတာကိုအကြောင်းပြုပြီးတော့လည်းမဟုတ်တာမလုံးနဲ့ဘဝမှာဒါဟာတန်ဖိုးမဟုတ်ဘူး တန်ဖိုးဆိုတာတော့လူဝါရလာတဲ့အချိန်မှာကိုကျင်တရားမပြပြဘူးဆိုတာတန်ဖိုးကုသိုလ်ကောင်းမှုပြုတာတန်ဖိုးနော်ပညာရတာတန်ဖိုးအဲ့ဒါတွေကလူတန်ဖိုးလို့ခေါ်တယ်အကုသိုလ်တွေဖြစ်ပြီးဆိုရင်တန်ဖိုးကြသွားပြီဒါကြောင့်မို့တန်ဖိုးရှိတာကိုရအောင်ယူခြင်းအဖြစ်ဘဝကိုအနိုင်ယူနိုင်တယ်လို့ဆိုလို့ရပေါ့ လာဘအလာဘယတအာယတဒီလေးချက်နဲ့မြတ်စွာဘုရားတခါဟောတယ်နောက်တခါတက္ကာရနဲ့အတက္ကာရလူယုသေးရှင်ယုသေးလူဆိုတာတခါတနေကြတော့အထင်ကြီးလေးစားယုသေးမှုခံရတဲ့အချိန်ပိုင်းရှိတယ်လို့ကိုယ်ကိုအဖက်မလုပ်ခံရတဲ့အချိန်မျိုးနဲ့ရှိတတ်တယ်ဒါမျိုးနော်ကိုယ်ကိုယုသေးလေးစားမှုအလေးထားမှုမရှိဘူးဖက်မလုပ်ကြတော့ ပဲဟာပဲဖြစ်ဖြစ်လူယုသေးရှင်ယုသေးခံရတဲ့အခါမှလည်းအထင်မကြီးနဲ့လူတကာကအဖက်မလုပ်ဘူးဆိုလို့ပဲစိတ်ဝမ်းမဝမ်းမနဲ့နဲ့ဒါတွေဟာအဓိကမဟုတ်ဘူးကိုယ်မှာအဓိကကတော့ကိုကျင်းသီလပြည့်စုံမှုကအဓိကကုသိုလ်ကောင်းမှုရနေဖို့ကအဓိကစိတ်ကောင်းနှလုံးကောင်းထားလို့အသိပညာတွေတက်ဖို့ရအဓိကလို့ပညာနဲ့အသက်မွေးဖို့စင်ရင်သုံးသက်နေဖို့ကအဓိက အဲ့ဒီကြလို့ရှင်လူမသိသူမသိကိုယ်မလေးစားဘူးဆိုဘာမှမလုပ်နဲ့ဥပုသ်ဆောင်လိုက်မယ်နော်တရားနာနေမယ်ပညာသင်နေမယ်ကိုယ့်ဟာကိုယ်တတ်အောင်ကုသိုလ်ရအောင်နေလိုက်မယ်အဲ့ဒါအဓိကလူမသိတော့လေပိုကောင်းတာပေါ့ငါစကားပြောပဲမရှိတော့ပိုပြီးတော့ကုသိုလ်ရတော့တရားအထုတ်ဖို့အချိန်နေပိုရလာတယ်ဆိုနေလိုက်အဲ့ဒါလိုကောင်းတယ်ပိုပြီးတော့အခွင့်ရေးရတယ် အရင်တော့မှာငါအဖက်လုံးမဲ့လူတွေရှိတယ်အခုဘယ်သူမှမဖက်မလို့ဘူးဘယ်သူမှဂေယုဆိုင်ဆရာမလို့ဘူးကိုထမင်းကိုစားတရားထုတ်နေမယ်ဆိုစိတ်တက်မွေးလိုက်အဲ့ဒါလူလောကရံဘယ်လောကရံမျိုးနဲ့ဂျုံဂျုံဘဝကိုအနိုင်ယူနိုင်ရမယ်လို့ဒီလိုဆိုလို့ရပေါ့နောက်ဆုံးနှစ်ခုမြတ်စွာဘုရားဟောတာပါတော့လူတွေမှာ
ปาปิสสะဆိုတာဖြတ်လန်းကနာမည်ကြီးကျင်တာတို့မဟုတ်တာလှုပ်ချင်တာတို့စိတ်ကောင်းနှလုံးကောင်းမရှိတာတို့မဟုတ်တန်တရားတွေလှုပ်ချင်တယ်မကောင်းတဲ့အလိုဆိုးဆိုတဲ့ပါပိစ္ဆာဆိုတဲ့တရားကိုအနိုင်ယူတတ်ဖို့လိုအပ်တယ်အဲ့ဒါကိုအနိုင်ယူရမယ်နောက်တစ်ခုကပါပမေတ္တာတဲ့မကောင်းတဲ့ဘက်ကိုတိုက်တွန်းတတ်တဲ့အပေါင်းအသင်းမိတ်ဆွေတတိထားဖို့လိုအပ်တယ် မကောင်းတဲ့ဘက်ကိုတိုက်တွန်းတတ်တဲ့ပုဂ္ဂိုလ်ရဲ့အမှုအကျင့်အတိုင်းကိုယ်ကလုံးမိသွားပြီဆိုရင်မကောင်းတဲ့အလုပ်လုံးမိသွားခဏခဲမှာတချို့ကအော်အပေါင်းနဲ့အသင်းနဲ့အလုပ်ကိုင်းလုပ်ရတဲ့ဆိုတာသူတောက်ရင်ကိုယ်တောက်မှဖြစ်တယ်လူရမဝင်ဘူးလို့ထင်တယ်နော်မတောက်ဘဲနေရင်တောက်မှပဲကိုက လူညံ့တို့ကိုစိတ်ထဲထင်သွားတာမျိုးတွေဖြစ်တယ်။အေးတောက်တဲ့စားတဲ့ကြားတဲ့ရောက်တဲ့လည်းကိုယ်လည်းတောက်မှခင့်မိတယ်လို့ထင်ပြီးတော့အဲ့လိုနေဒါလွယ်မှားတဲ့အတွေးတွေဒါလည်းဖြစ်တယ်ပေါ့။တောက်ချင်းကြောင့်ဖြစ်ပေါ်လာတဲ့အကျိုးကဘာလဲ။ဖြစ်ပေါ်လာတဲ့ဆိုးကျိုးကဘာလဲ။ကိုယ်ကသိဖို့လိုတယ်ပေါ့။အယက်သေးစားတောက်စားခြင်းရဲ့ဆိုးကျိုးကအနည်းဆုံးယောဂရတာ။ ယောဂဝေဒနာတို့ရဲ့ဖြစ်ပေါ်လာရာဖြစ်တယ်လို့မြတ်စွာဘုရားဟောတယ်။ယက်သေးစားဆွဲသွားရင်ငွေကုန်ကြီးကြများဖို့ဖြစ်တယ်ပစ္စယောစာရိကုံဆုံး။အယက်သေးစားမူရနေလို့ရှင်အဆက်ကွဲတယ်။နော်။နောက်ဆုံးလူရမဝင်ဘူး။ယောဂဖြစ်တယ်ဆိုတဲ့ဟာတွေဟာရှောင်လွဲလို့မရနိုင်တဲ့ဆိုးကျိုးတွေဒါလည်းဖြစ်တယ်။ လူရမဝင်ဘူးဆိုတာလဲကိုထင်တာပဲလူရဝင်တယ်ဆိုတာလဲကိုကပဲထင်တာနော်အဲ့ဒါကြောင့်မို့လို့ပါပမိတ္တာတောက်ဖို့တောက်ဖက်ကစားဖို့ကစားဖက်မျိုးရှောင်ရမယ်လို့သူဆိုအေးတရားစကားဆွေးနွေးဖို့ဆွေးနွေးဖက်တရားနာဖို့နာဖက်ပညာရေးသင်ဖို့သင်ဖက်ဆိုတဲ့ကောင်းတဲ့ဘက်ကိုသွားတဲ့မိတ်ဆွေမျိုးတွေကိုကိုယ်တဏ္ဍာ ကိုယ်နဲ့မြဲမပြတ်ရှိဖို့ကုသိုလ်ဘက်ကတိုးတက်တဲ့မိတ်ဆွေတွေကိုချင်းတရားဘက်ကတိုးတက်လာတဲ့အပေါင်းအသင်းတွေအဲ့ဒါမျိုးတွေဒီကထားမှာဖြစ်တယ်ပေါ့အဲ့ဒီလိုအဓိကထားပြီးတော့ဘဝကိုအနိုင်ယူနိုင်ရမယ်စိတ်ကောင်းနှလုံးကောင်းမွေးမြူးခြင်းဖြင့်ပါပိစ္ဆာဆိုတဲ့စိတ်ယုံမှန်ကိုလွှမ်းမိုးနိုင်ရမယ်မိကောင်းဆွေကောင်းသူတော်ကောင်းတွေနဲ့ပေါင်းသင်းခြင်းအားဖြင့်ပါပမိတ္တဆ
เออหลูเมษสอบยาบ่ว่ามาหลุไรหลุไรจုံด้วยနိုင်เนี่ยအချင်းနေရှင်မျိုးကိုဖျားတတိထားပြီးတော့ဒီအချင်းနေရှေ့ကနေဘယ်ကိစ္စကိုအကြောင်းပြုရေးမှာအကုသို့ကိုဖြစ်စင်းနေကုသို့ပဲဖြစ်အောင်ကြိုးစားလို့အကုသို့ကိုရှောင်လွှဲဖို့နဲ့ကုသို့ကိုရအောင်လုပ်ဖို့ဒီဟာကိုအဓိကထားဟောတာဒါလည်းဖြစ်တယ်ဗျ ဒီချက်တွေကရှောင်လွှဲလို့ရခြင်းမယားနိုင်ဘူးပေါ့လောကမှာနေတဲ့ပုဂ္ဂိုလ်တွေကလောကရန်ဆိုတာရှောင်လို့မရဘူးလောကရန်ကရှောင်နေဖို့မကြိုးစားနေနဲ့ရှောင်ဖို့ကြိုးစားရမှာလောကရန်ကြောင့်ဖြစ်ပေါ်လာတဲ့အကုသို့ကိုရှောင်မှာဖြစ်တယ်ပေါ့လောကရန်ကြောင့်အကုသို့မဖြစ်စေဖို့ကုသို့တရားကုသနာမှာရအောင်လုပ်ဖို့ဒါဟာအဓိကမြတ်ဗုဒ္ဓရဲ့ဆုံးမသွန်သင်ခြင်းဖြစ်တယ်ဆိုတာမှတ်သားကြရအောင် ကုသိုလ်ရမသားနဲ့ဘဝကိုအနိုင်ယူတာဖြစ်တယ်ကုသိုလ်မရဘူးဆိုရင်ဘဝကိုရှုံးပေးရခြင်းပဲဖြစ်တယ်ဆိုတာကိုဒီအချက်နှစ်ချက်ကိုမှတ်သားထားဖို့လိုအပ်တယ်ပေါ့တရားချက်ခင်သူတော်စင်ပြိဋ္ဌာန်ပေါင်းတို့ဘဝကိုအနိုင်ယူခြင်းဆိုဒီမှာမြည်သည့်အခြေအနေမျိုးနဲ့ကြုံကြုံအကုသိုလ်မှန်သမျှကိုမဖြစ်အောင်တားပြီး ကုသိုလ်မှန်သမျှကိုယ်တဏ္ဍာမှာကြီးပွားတွေ့တဲ့အောင်လှုပ်ခြင်းသာဖြစ်တယ်ဆိုတာကိုအမှန်အကန်မြင်ပြီးတော့မှန်ကန်စွာမြင်တဲ့အတိုင်းမှန်ကန်စွာကြိုးစားအားထုတ်နိုင်ကြပါစေကုန်သတည်းမေတ္တာပို့ရအောင်တတဝါများစွာ ဤယံကွာ Chanda Javazi Chanda Javazi
Tandava Miyaswa Vijangwa Chanda Javasi Vidayi Jan Dongapsham Ninjan Javasi Vidayi Jan Dongapsham Ninjanyavasi Teshi Chamma Sichanda Luya Sanda Pivasi Teshi Chamma Sichanda Luya Sanda Pivasi Polanda dukha pingasa mida bone indu tingama Manodara dita vetam pavajandu dukhanaka Mida bone indu tingama Subambu amidada hu yam yuba wing vilamine yam yishayo bonsoya jenya Tavetan jime oto nozom yasa tatuadui Manodara di mimya pshuse, echi lendi, yesim jitin, sinalodi hudo ye, aini adrenai. Dukha bingasa, sintaura imya chinda, daya puenlan chanda dukha di hudo, kumodara javanudi. Polanda wanda shim, yu omong lulie, chinu wejo, pupuenya goni pshive. ทุกข์กันกาลีอ่องลีเตยอเสติญญ์ปิติติหุโดยะนันโนติปวายันตุกังสวะมะตุยใจไหลวินิจะวาสิกงตะดี